ထွေးမကအိမ်နောက်ဖေးနေတာလေရုပ်ကိုရိုက်ပြီးနှင်းထုတ်ခေါင်းခေါင်းခေါင်းလေးလိုရိုက်တာမျက်ခွက်လေးရိုက်တာဒီပါးကြီးမှကူးမှယော့သွားတာသာမကျေးတဲ့ရေးတော့မသောက်ပါဘူးအိမ်ထဲဝင်မှလည်းတော့တကားပိတ်တာလှုပ်တဲ့လှုပ်တဲ့သားစီတော့သားစီတော့သားကမပြောဘဲနဲ့ကြည့်နေသူလှုပ်တာကိုမကြီးကသူတို့အိမ်ထဲလည်းဝင်မှနဲ့နောက်ဖေးကဘာကိုနေတာလေမိုးကလည်းပြီးဆောက်ပြီးနေတယ်ကျုပ်ကတော့အကိုမအမသမီးတွေမျက်နှာမညှိနေရဘူးအကိုဟောပြတယ်ကိုယ်ကအကိုပြစ်ထားတာသူကတော့ကောင်းနဲ့ဘယ်လာလဲကွာခေပါငါပါ4ယောက်သမီး2ယောက်အင်း6ယောက်ခုသားသမီးက4ကောင်များပြီး3ယောက်ညာတော့ဘောကတက်ကတော့လောက်ရှိတယ်ကိုလေးငွေရောပါလိမ့်ကြပါလားငယ်တုန်းကရီတောင်ကျက်သွုံအိမ်လှုပ်တာကျက်သွုံလှုပ်တာလေအိမ်သားနဲ့လေကျက်သွုံကားကားတိုက်တာကားနဲ့အိမ်သားကမှစီးကြောက်တယ်လို့ထုံပါလေသူ့ကိုခွဲတာသူ့ကိုမကျက်ဖက်နဲ့လမ်းဆက်ပေါ့နာမည်မှန်သိတဲ့မောင်ညိုးတဲ့တယောက်ကဟွာချိုးချိုးတဲ့တယောက်ကဟွာတိုက်ကားကြီးဝင်းတိုက်ခန်းသားကန်ချောင်းနဲ့မန်းကွန်းနဲ့လေးယောက်သားလေးယောက်သမီးသုံးယောက်သမီးတွေကြတော့သမီးတွေကြတော့တန်းအေးတယ်တန်းထွေးတယ်ဟာလေဟွာလေဖုတ်ပေကုန်းထဲမှာအိမ်ဝိုင်းကအိမ်ဝိုင်းကိုသိန်း80နဲ့ရောင်းပြီးဒါသမီးတွေခွဲပြီးခွဲပြီးတော့ယူကြတာပေါ့လေခုတော့မအေးကြတော့ကျွေးဝဲဝင်မလို့ရှိသားပါတယ်ကိုရိတ်တာသားနေသမီးဟင်းမပူအောင်လည်းဖဲ့ရင်မပူအောင်အဲဝိုင်းရောင်းလုံးကတော့အိမ်တောင်မကအောင်ရုံးထည့်အောင်လိုက်လာတာပတ်ဆံချင်းပါပြောကြတယ်ကွာ။ဘာသာတောင်းတာလေကျုပ်လည်းပေးအောင်ကျုပ်လည်းပေးအောင်လည်းတောင်းရတာ။ပေးချပြလိုက်တော့ဘူး။ဟင်းပေးရတယ်။ဩဟွာခုနန်းနန်းချင်းမောင်ညိုးအိမ်နေတာ။မောင်ညိုးမောင်ညိုးဓာယုတ်ရှိဘက်ကနန်းနန်းချင်းသွေးမကအိမ်နောက်ဖေးနေတာလေရုပ်ကိုရိုက်ပြီးနှင်းထုတ်တာ။ခေါင်းခေါင်းခေါင်းလေးလိုရိုက်တာမျက်ခွက်လေးရိုက်တာဒီပါးကြီးမှကူးမှယော့သွားတာ။မေကိုချိမရေးတိုက်လာတဲ့အစာရောအင်းဝေးပါလေအစာမကျေးတဲ့ရေးတော့မသောက်ပါဘူးအိမ်ထဲဝင်မှလည်းတကားပိတ်တာမေကြီးကသူတို့အိမ်ထဲလည်းဝင်မှနဲ့နောက်ဖေးကိုဖာကိုနေတာလေမိုးကလည်းပြီးဆောက်ပြီးနေတယ်မိုးကလည်းပြီးဆောက်ပြီးနေတာအင်းနေတာအဲ့လိုလှုပ်တော့ထွက်လှုပ်တဲ့လှုပ်တဲ့သားစီတော့သားစီတော့သားကမပြောဘဲနဲ့ကြည့်နေသူလှုပ်တာကိုသူတို့လည်းလှုပ်လို့နေမှာပေါ့ကသိမ့်နေကြီးသေးဘူးမင်းတို့လိုရလောက်ရှိတယ်။သူကလည်းသမားလောက်တာဆိုတော့နားတဲ့နေ့နားထွက်တဲ့နေ့ထွက်ထွက်။ဟိုလာမောသိုးရမောခေါ်မစကားမှပြောပဲနဲ့အိမ်ထဲက3ရက်တည်းကြာခဲ့တဲ့နေရတာ။ဒါစကားလည်းမပြောဘူးခေါ်လည်းမခေါ်။အိမ်ထဲဝင်မှသူတို့ကအိမ်မောက်ပိတ်တာ။ဒါနဲ့အိမ်မြောက်ဘောက်ကလည်းလှည့်ထွက်ရတယ်။ညမဲ့သွားခြင်း။အဲ့တော့ဘာလို့ရှာစားလဲ။မေးဝဲစားတာလေ။เออตุ๊ยางอ่ะมูมูไปจ้ะลูกมูมูไปมูไปจ้ะแล้วเวซ่ากูราเนี่ยไอ้นายไอ้หลุขึ้นนี่แล้วกะเลีนี่เดียวก็ไม่ยี่ลาเด้หว่าอยู่ยาชื่อยาอยู่แก่เด้ยึดตาไล่กูละยึดตาเว้ยบ่รู้อ่ะอูมะแน่ขึ้นตะเพยเองก็ตาวาเด้ทะเม็นแล้วซ่าเด้นี่ย้อนญาติบ้ามาเด้อเมียเปียนไม่เปียวกูเมียกูบ้ามากูเปียนไม่เปียวดีกูข้าวดีลูกย้ายตอดีเนี่ยดีป้ายี้ติชั้นลงยาวล่ะยาวล่ะละအဲ့တော့ဘာဖြစ်ကြဘာဖြစ်ခဲ့တာလဲဦးနဲ့ချွေးမရိုက်ခွလိုက်တာဆိုအိမ်နာအိမ်မလည်းဘယ်လိုလုံးလုံးမှမင်းသားလည်းတည်အမေကအခုလိုကြီးလောက်တော့ကြအမေဘယ်လိုမျိုးခံစားရတော့ဝမ်းလဲလားဘယ်လိုမျိုးနေဝမ်းလဲလားဝမ်းလဲတာပေါ့ခုတစိန်ကိုဒီနေ့ငါကျွေးငွေနေလို့အမေစားနေရတာသာသမီးတွေကမကျွေးဘူးညောင်ဝဲတဲ့တယောက်ရှိတဲ့သမီးပဲသာသမီးကမှမကျွေးเดี๋ยวก็ไอ้มีหูมีสิทธิ์แท้มาไอ้สอดท่าน่ะตุ๊ตะเมียสอดไปแล้วตุ๊ตะเมียยัวยี่เหมี่ยวเพ่มั้ยตะลีชุมไอ้งามเนี่ยไอ้นี่ตั้วไม่รู้จุ๊สอดไว้ท่าน่ะเนี่ยคณะต่อตั้วเสียไม่รู้เนี่ยนี้อ่ะไล่สู่อ่ะดิณีบ่าวเอ้ลงอ่ะแล้วคณะจะเพชวาลงไปแล้วไม่ณีบ่าวตั้วแล้วไม่ตั้วขอแล้วมั้วตะมีอี้เนี่ยดิดูนี่ล่ะตะมีอี้ซุ้งเนี่ยไม่ใช่ไม่ปีโดล่ะปีอ่ะดิသူတို့လည်းအိမ်ဝိုင်းနဲ့သူတို့ပေးတာ။သမီးကသူကလည်းသားရှိတယ်လေဟိုမှာ
ပေါက်ကွေထဲမှာသားတယောက်တည်းရှိတယ်အဲ့တယောက်ရှိတာပဲသားဖတ်သုံးတော့သူတို့အိမ်မှာသေးပြီအိမ်ဝိုင်းရောက်ပြီးတော့အိမ်ဝိုင်းကိုသိန်း80နဲ့ရောက်ပြီးသူတို့အတွက်ဆိုပြီးတော့လှူပေးလိုက်အဲငငယ်တုန်းကအဲ့တုန်းကတော့ကွာပြေးသေးတာကိုကြီးတော့ကွာဘာမှလည်းအဲ့တုန်းကမလုံးရဘူးအကြီးတောင်းဖို့လုံးရတဲ့ကားနဲ့အဲ့ဒါကားခဏဆိုပြီးတော့လင်းမယားမြောက်ကငှားသွားတာမရဘူးတော်များမေးတဲ့ဥသောင်းလိုင်းနဲ့ကားငှားသွားတယ်ပြန်မရဘူးလည်းပြန်မလာအမေကိုလာလို့ပြေးကြတယ်ကြည့်ရုံကျောင်းကတော့အကုန်မမသမီးတွေမျက်နှာမညှိုးငရဘူးအကုန်လုံးဟွာပြူတယ်ကိုယ်ကအခုပြစ်ထားတာသူတို့ကသူတို့မင်္ဂလာဆောင်ပေးတယ်ပြီးတော့ကိုယ်အလှလှရတာနှစ်ခါလှခဲ့ရတယ်ဓာတ်ရိုင်းဆိုင်တဲ့တလူသိမ်ပရင်းဆိုင်တဲ့တလူဝတ်သားရွတ်တဲ့သူငှောက်ရွတ်တဲ့သူသမီးတွေဘာမှမညှိုးငရဘူး